ကျွန်တော်အမြဲတမ်းနှလုံးသားထဲမှာကျွန်တော်တို့စွဲပြေးဖို့ကိုကျွန်တော်ဒီမှာကျွန်တော်တို့ခွန်အားပေးခြင်းဖြစ်ပါလေ။အာမင်။ဒါပေမဲ့လည်းဘာဖြစ်လဲဆိုတော့မင်္ဂလာဆောင်ခြင်းကိုအစပြုရတော့ဘယ်သူလဲဆိုတော့ဘုရားသခင်ဖြစ်ပါလေ။အာမင်။ဒါပေမဲ့ဘုရားရှိခိုးတော်ဖက်လို့ကျွန်တော်ပေါင်းဖက်ကြတယ်ဆိုတဲ့အရာဒီကိုကျွန်တော်တို့ကကျွန်တော်အမြဲတမ်းနှလုံးသားထဲမှာကျွန်တော်တို့စွဲပြေ
ကျွန်တော်တို့ကဒီမှာပြီးဖို့မဟုတ်ဘူးကျွန်တော်လက်ရှိသူတို့ဘဝမိသားစုတို့ရောက်ဆောင်ရမှာဘဝတစ်ချောင်းမှာကျွန်တော်တို့နေကသက်သေဖြစ်အင်းမိသားစုကြီးခံစားဖို့အတွက်အားလေလုယာအင်းမိသားစုတည်မြဲဖို့အတွက်ကျွန်တော်တို့ကကျွန်တော်တို့ကြာရခံရတယ်ကျွန်တော်တို့ကဆက်လက်ပြီးတော့စပေါ်ဖြစ်တယ်စပေါ်ဖြစ်ဖို့ဖြစ်တယ်ဆိုတော့ကိုဒီနေ့ကျွန်တော်အနေချင်းပြောချင်တာဖြစ်ပါတယ် Don't.